ကဲလာပါပြီခင်ဗျာဒီနေ့တော့အမဲဆက်6ကြော်မွေးမွေးလေးကိုအရသာရှိရှိနဲ့အလွယ်တကူကြော်စားလို့ရတယ်ကြော်နီးလေးကျွန်တော်လာပြီးတော့မျှဝေပေးပါမယ်ခင်ဗျာကြော်နီးလေးကိုသိချင်တယ်ဆိုရင်တော့ဗီဒီယိုလေးကိုအစဆုံးလိုက်ပြီးတော့ကြည့်ရှုလိုက်ရအောင်အမဲဆက်6ကြော်လုပ်ဖို့အတွက်ကြတော့အရန်ကိုနှူးညံ့တဲ့အမဲသားရွေးချယ်တတ်ဖို့လည်းလိုပါသေးတယ်ရွေးတဲ့အခါမှာအခုလိုအစီအတင်းတင်းပါပြီးအသားနှူးညံ့တဲ့လက်အိုက်အသားလေးကိုရွေးချက်မယ်ဆိုလို့ရှိရင်ပို့ပြီးတော့ကောင်းပါတယ်ကိုက်တဲ့အခါမှာကိုက်ရလွယ်ကူအောင်လို့အမဲသားရဲ့အလျားရဲ့အနံကိုတည်တည်ချာကြည့်ပြီးတော့ပိုက်ဖြတ်ပေးပါအနည်းတော့အတုံးလေးတွေရလာပြီဆိုလို့ရင်တော့အရသာလေးနေပါမယ်စားလေးအတင်းတင်းထည့်မယ်ဆွနွင်းလေးအနေနဲ့ထည့်ပါမယ်ခင်ဗျာဂျင်းအနံလေးပါကြိုက်တယ်ဆိုရင်တော့ဂျင်းအရည်လေးညှစ်ပြီးထည့်နိုင်ပါတယ်ဆာလကာရေးအတင်းတင်းထည့်ပြီးတော့လို့ရှိရင်တော့ဒါဒီအားလုံးကိုတမအောင်ရောနေပြီးလိုက်ပါအချိန်အားဖြင့်ပြောပြရမယ်ဆိုရင်တော့မိနစ်30လောက်နှတ်ထားပေးပါအချိန်ပြည့်သွားပြီဆိုလို့ရှိရင်တော့ကြော်မဲ့အိုလီထည့်မှာစီလေးအတင်းတင်းထည့်ပါမယ်စီလေးပူလာရင်နှတ်ထားတဲ့အမဲသားလေးတွေထည့်လို့ရပါပြီအိုမကန့်အောင်လို့အပေါ်အောင်မကြာခဏမွေပေးပါကြော်နေတဲ့အချိန်မှာအခုလိုအရည်လေးတွေထွက်လာပါမယ်ရွေးချယ်တဲ့အမဲသားကမာနေမယ်ဆိုလို့ရှိရင်တော့ရေထည့်ပြီးကြော်နိုင်ပါတယ်အသားကမမာဘူးဆိုလို့ရှိရင်တော့ထွက်လာတဲ့အရည်လေးတွေကိုခန်းချောက်တော့အောင်ကြော်ပြလိုက်ရုံပါပဲခင်ဗျာအမဲကြောက်မွေးမွေးလေးရဖို့အတွက်နနှုတ်စင်စားတဲ့ကြက်သွုံဖြူလေးတွေကိုအနံ့လေးမွေးကြိုင်လာတဲ့အထိဖြည်းဖြည်းချင်းစီချက်တတ်ပါမယ်အခုလိုလေးအယောင်လေးတန်းလာပြီဆိုလို့ရှိရင်တော့စီတစ်ချကြက်သွုံဖြူတစ်ချခွဲထားပေးပါအကယ်၍ကြက်သွုံဖြူနဲ့ကြက်သွုံနီးတစ်ခါတည်းရောကြော်မယ်ဆိုရင်လည်းကြော်လို့ရပါတယ်ကျွန်တော်ကြတော့ဒီဗီဒီယိုမှာခွဲပြီးတော့ကြော်ထားပေးပါတယ်ကြက်သွုံနီးကြော်တဲ့အခါမှာအရသာရှိအောင်လို့စားလေးအနေငယ်ထည့်ပြီးတော့ကြော်ပါနော်နီညူယောင်လေးတန်းလာပြီဆိုရင်တော့ရပါပြီနောက်ထပ်ပြင်းတော်တင်ရွက်ကိုလည်းစီလက်ကြံလေးနဲ့မီးလေးဖြည်းဖြည်းလေးဖွင့်ပြီးပြင်းတော်တင်ရွက်လေးတွေအနေငယ်ကြွလာတဲ့အထိကြော်ပေးပါကြော်နေတဲ့အချိန်မှာစီပေါက်မှကြောက်တယ်ဆိုလို့ရှိရင်တော့ဦးရဲ့အဖုံလေးကိုပိတ်ပြီးတော့ကြော်လို့လည်းရပါတယ်စီလက်ကြံလေးနဲ့မညက်တညက်ထောင်းလာတဲ့ငုတ်တီကြံတောင်းလေးထည့်မယ်နောက်ထပ်မီးလေးဖြည်းဖြည်းလေးနဲ့အနေအနေငယ်မွေးကြံလာတဲ့အထိကြော်ပါမယ်အယောင်လေးလှသွားအောင်လို့အစိမ့်မုတ်လေးအတင်းတင်းထည့်ပါမယ်ငုတ်တီအနံ့လေးမွေးလာပြီဆိုရင်တော့ကြော်ထားတဲ့အမဲသားလေးတွေထည့်ပါမယ်ဒီချိန်မှာမီးကိုပါနိုင်သလောက်ပါလာပေးပါနောက်ထပ်ကြော်ထားတဲ့ကြက်သွုံမျိုးကြက်သွုံနီလေးတွေထည့်ပါမယ်အငံရတာအတွက်ကြတော့စားဖို့သုံးပါမယ်အချိုရတာအတွက်ကြတော့အချိုမုတ်သုံးမဟုတ်ကြဘူးရွေးချယ်နိုင်ပါတယ်အစအတွက်ကြတော့ငုတ်တီအကြက်မုတ်လေးအတင်းတင်းထည့်ပါမယ်အနံ့မွေးမွေးလေးနဲ့စားလို့ကောင်းတယ်ပြင်းတော်သိမ့်ပဲကြွကြွကြော်လေးပါတခါလေးထည့်ပါမယ်နော်မဆလာလေးအတင်းတင်းလောက်ထိုက်ပြီးတော့ပြန်ထည့်ပါမယ်မဆလာကိုကြတော့ကျွန်တော်ခါမစလာလေးကိုရွေးတုံထားပါတယ်မီးလေးပပလေးဖွင့်ပြီးတော့အပေါ်အောက်အားလုံးနှံ့အောင်ရောသမငွေပေးပါအရသာလေးကွက်တိဖြစ်ပြီးဆိုရင်တော့ကိုသုံးဆောင်မဲ့ပကံလေးထဲမှာထည့်ဒါမှမဟုတ်လို့ရှိရင်လည်းစားကျင်တဲ့ချိန်ထုတ်စားလို့ရအောင်လို့ဖန်ပလင်းထဲမှာတင်ထားလဲရပါတယ်ခင်ဗျာအပြင်းပြေအမီးလေးလှုပ်ချင်လဲရတယ်လို့ဒါမှမဟုတ်ရင်ထမင်းပပလေးနဲ့စားမဲ့ဆိုရင်လည်းအရန်လိုက်တဲ့အမဲစား6ကြော်လေးလိုက်ပြီးတော့ကြော်စားကြည့်ကြည့်ပါဒီနေ့တင်ပြတဲ့အမဲစား6ကြော်ကိုလွတ်လပ်စွာ share နိုင်ပါတယ်ခင်ဗျာနောက်ထပ်ဗီဒီယိုအသစ်မှာပြန်တွေ့ပါမယ်အားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ